မင်္ဂလာပါကိုကိုကိုတနှစ်မှာသဖြင့်ဘလောက်ရှည်လာလဲဆိုတာကိုပေချိုးနဲ့တိုင်းကြည့်ဘူးရဲ့လူရှိလားရေကတော့အမြဲတမ်းတစ်နှစ်တစ်ခါသဖြင့်ကိုလည်းတိုင်းကြည့်တယ်ပြီးရင်အဲ့လိုသဖြင့်နဲ့ပတ်သက်လို့ရှိရင်အရန်ဆိုင်ကိုကြည့်ရပေါ့နော်ဘာလို့လဲဆိုတော့ကိုသဖြင့်ကအရန်ပါရယ်လीသဖြင့်ပါတဲ့အခါကျတော့အဲ့လိုသဖြင့်မှုလေးတမွေကျွတ်သွားတာအစားလीမခံစားနိုင်ဘူးခါလေးခေါင်းဖိပြီးလို့ရှိရင်အဲ့ကျွတ်သွားတဲ့သဖြင့်မှုလေးတွေလိုက်ကောက်ပြီးငါသဖြင့်ဘယ်နဲ့ပင်ကျွတ်လဲဆိုပြီးလိုက်ရေတက်တဲ့လူစားမျိုးပေါ့နော်အဲ့တော့ဒီနေ့ကြီးကသဖြင့်ဘလောက်ရှည်လာလဲဆိုတာတိုင်းမယ်ပြီးလို့ရှိရင်သဖြင့်မကျွတ်အောင်ပေါ့နော်ဘလိုမျိုးထိမ့်သိမ့်ပြီးနေလဲဆိုတာလဲပြောပြပါမယ်လာပါအောင်မမေမပြမယ်ဟာပဲလို့လို့ယောက်ျားမပါလို့မပြီးဟဲအားကြောင့်မလို့ယူတာကလေဒီမှာဒီပုံလေးဆိုလို့ရှိရင်ဒါဒီမနှစ်ကနိုဝင်ဘာကတပုံเนาะสวิตเซอร์แลนด์ตัวตรงอ่ะปုံဆိုတော့အဲ့မှာဒီမှာဒါမနစ်ကသပင်อ่ะဒီလောက်လောက်ရှိရဲ့ဆိုတော့အဲ့ဒီသပင်အမှတ်လေးရောက်ကြအရင်မှတ်လိုက်ခုံးနဲ့တိလေအဲအလောက်တောင်ရှိသွားရမိမသပင်อ่ะဟာယောက်ျားကောင်းပြီမသိနဲ့အဆုံနေဟာယူသိတော့ဟာသပင်ชีอ่ะตีเจนน่ะแมคโคมวยซื้อแล้วมาซ้อมว่ะเดี๋ยวจ้าเนี่ยไม่รู้ตัวย่ออ่ะมะนิดตรงอ่ะยีสะเพียงอ่ะดีกระค้งเนี่ยดีอติเลมาชื่อเลยป่ะเนาะกระค้งเนี่ยอติเลมาชื่อเลยถ้าลงอ่ะตัดเตยชื่อเลยเนาะสวิตเซอร์แลนด์ปုံဆိုတော့แล้วชื่อล่ะแล้วชื่อจ้ายจิเฮ้อะหลอกတော့เอ๊ะสู้คนละมาควยเย้คนละมาควยอ่ะชื่อเฮ้ยโอเคถ้าลงมายีจ๋าแท้มาป้งกาหลอกညက်ဖြစ်တယ်ပေါ့နော်ဒီသပင်လေးတွေရှည်လာဖို့ကအဓိကသပင်မကျွတ်ဖို့အရေးကြီးရပေါ့နော်သပင်မကျွတ်ဖို့ဆိုရလဲခေါင်းလျှော်ရ90ရာခိုင်နှုန်းလောက်ဆိုင်တယ်အဲ့တော့ဒီခေါင်းလျှော်တဲ့အခါမှာဘလို့နီးစနစ်တင်နဲ့လျှော်လဲဆိုတာကိုပြောပြပါမယ်ခေါင်းလျှော်ရုံမဲ့ဆိုလို့ရှိရင်အရင်ဦးဆုံးသပင်ရှင်းပါတယ်သပင်ရှုပ်နေတာတွေထွေးနေတာတွေမရှိလို့ရှိရင်သပင်လေးကလျှော်တဲ့အခါကျရင်ပုံပြီးလွယ်တယ်ပေါ့နော်အဲ့ခါကျတော့သပင်ကျွတ်တာအများကြီးတတ်တာတယ်အရင်ဆုံးသပင်ကိုရေဝအောင်ရေလောင်းနေပေါ့နော်ဆူဆူရွှဲပြီးတော့နစ်နေတဲ့အထိစိတ်ရှည်လက်ရှည်နဲ့ခေါင်းရေလောင်းနေလောလောဆယ်ရေသုံးနေတဲ့ခေါင်းလျှော်ရည်လေးကတော့ဒီ G hub လို့ခေါ်တဲ့ခေါင်းလျှော်ရည်လေးကိုကြီးသုံးနေပါတယ်ဒီမှာကြီးသုံးထားတာဘူးကကုန်းအောင်ကုန်းကနင်းနေပြီတပွက်ကျော်ကုန်နေပြီပေါ့နော် G hub ကကြတော့ Thailand made product ပေါ့နော်ဒါပေမဲ့မြန်မာနိုင်ငံကိုတီးသန့် official တင်သွင်းတာမလို့ဒီမှာ product တိုင်းမှာမြန်မာနိုင်ငံအလံပုံလေးပါပါတယ်ထမအူးဆုံးအကြိမ်လျှော်တဲ့အချိန်မှာပဲဒီခေါင်းလျှော်ရည်သားပေါ့နော်အရန်နူးညံ့တယ်လို့ခံစားရတယ်ချို့ခေါင်းလျှော်ရည်ကလျှော်လိုက်လို့ရှိရင်သပင်ကနည်းနည်းလေးကျန်းကျင်တယ်လို့လို့ရှိတယ်ပြီးတော့မှ conditioner ပြန်သုံးတော့မှသပင်ပြန်ဣသွားတာမျိုးပေါ့နော် G hub ကအဲ့လိုမျိုးမဟုတ်လက်ဖွားထဲကိုခေါင်းလျှော်ရည်လေးကိုထည့်ပြီးတော့သပင်လေးပေါ့အဲ့လိုပုတ်လိုက်တာနေတင်ကိုသူ့ရဲ့ဣလေးနဲ့သပင်မကြမ်းသွားဘူးဆိုတော့အရန်တိတာပြီးမြင်ရအဲ့အချက်ကတော့အရန်သဘောကျနောက်တစ်ခုကအမြုပ်ထွက်အားလဲအရန်ကောင်းတယ်လျှော်တဲ့အခါမှာတချို့ကလေအားရပါရကြီးဟာကျွန်တော်ကိုခေါင်းမဟုတ်တလို့ပဲအဲ့လိုလက်သေးနဲ့အားရပါကုတ်ပြင်းပြင်းမြင်းမြင်းနဲ့လျှော်တတ်ကြရပါပေါ့နော်အဲ့ဒါကသဘင်အရန်နာပြီးတော့အရန်ပြက်စီးပါတယ်လုံးဝဒီလက်သေးမဟုတ်တဲ့လက်ထိတ်ကလေးနဲ့နှိပ်ပေးယုံဒီလိုကြီးလေးပြောင်ယုံတွန်းပေးယုံလောက်ပဲခေါင်းကုတ်ပါပေါ့နော်တကယ်လို့မှအရန်ကွာရားတတ်တယ်ကုတ်ချင်နဲ့အားမရဘူးဆိုလို့ရှိရင်ဒီ G hub ကဒီ B လေးရှိပါတယ်သူကဒီလိုလက်ကင်လေးလဲပါတယ်ဆိုတော့လေဒါကိုလိုချင်တဲ့နေရာကိုရားတဲ့နေရာကိုဒါလေးနဲ့ဒီလိုမျိုးလေးတွန်းပေးလို့ရတယ်ပေါ့နော်ကုတ်ပေးလို့ရတယ်ခေါင်းလျှော်ပြီးွားရေဆိုလို့ရှိရင်တော့ကြီးက hammers လေးတုံးပါတယ် hammers လေးကိုလည်းဒီ G hub ကထွက်ထားတဲ့ hammers လေးတုံးတယ်ပေါ့နော်အဲ့တော့ hammers တုံးရင်းနဲ့တလက်စားတဲ့ကြီးကအဲ့ဒီမှာလက်ဝါးထဲမှာပဲ hair wire လေးကို20 30ထည့်လိုက်တယ်ထည့်ပြီးတော့အဲ့ဒါလေးကိုနှက်အောင်နေပြီးတော့မှသပင်ကိုတခါတည်းတုတ်လိုက်တယ်ပေါ့နော်အချိန်ကုန်လဲတတ်တာတယ်ပြီးရင်ဒီ hair wire လေးပါတဲ့အတွက်ကြောင့်မလို့သပင်ကပို့ပြီးတော့အဆိုဓာတ်ကိုပို့ပြီးဖြစ်စီရယ်ပေါ့နော်အဲရီတို့ဆိုလို့ရှင်အများတိုင်းသပင်ကိုဆေးမပြတ်ဆိုးတဲ့လူတွေဆိုတော့သပင်ကအဆိုဓာတ်သိမ့်မရှိတော့ဘူးအဲ့ဒီအတွက်ကြောင့်မလို့ဒီ hair wire လေးနဲ့ပါ hair mask ထဲမှာထည့်ပြီးတော့တခါတည်းပေါင်းပေးခြင်းကသပင်လေးကိုဆိုးဆိုးဣဣလေးဖြစ်စီရယ်အနည်းဆုံး3မိနစ်ကနေ5မိနစ်ပေါ့နော်အချိန်လေးနည်းနည်းပို့ကြရင်တော့ပို့ပြီးအာနိသင်လေးပို့ရတာပေါ့နော်အခုချက်ချင်းတုတ်အခုချက်ချင်းရေဆေးချလိုက်လို့ရှိရင်တော့အနည်းတင်ရရတဲ့အချိန်စုပ်ယူမဲ့အချိန်ကတိတ်မရဘူးဖြစ်သွားမှာပေါ့တချို့ဆိုသပင်တွေကိုလေအဲ့လိုလုံးဝအဲ့လိုအောက်ကြီးကိုချပြီးတော့ဂုံလုံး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 ယူခါကြအဝစ်ရှော့တယ်လို့တော့မှလေဒီလိုဒီလိုလုတ်တဲ့လူတွေရှိသေးတယ်ပေါ့နော်ကိုယ်သပင်ကိုကိုယ်အဲ့လောက်ကြမ်းကြမ်းတန်းတန်းကြီးမကင်တွဲချပါနဲ့ဘယ်ချိန်မှကြီးစပြီးတော့သပင်ရှင်းလဲဆိုတော့အဲ့ဒီ hair mask ကိုရေလေးနဲ့အသားလေးလောင်းချတဲ့အချိန်ကြလို့ရှိရင်သပင်ကလေသူ့အတူဒီခွဲလောင်းလေးအတိုင်းစီးချောင်းလေးအတိုင်းဒီအားလေးနဲ့သူ့အတူရှင်းသွားတယ်အဲ့အချိန်လေးကိုစိတ်ရှည်လက်ရှိစဒါကြီးကဒီလိုထွေးနေတဲ့အချိန်မှာဟို hair mask တက်ထည့်ပြီးတော့ဘီးရင်နဲ့တအားဖိချတာပြီးလို့ရှင်အဲ့ဘီးမှလေအဲသပင်နေအများကြီးအထွေးလိုက်ကြီးကျွတ်လာတာအရန်ရင်နာပြီးနှမျောဖို့ကောင်းတယ်အဲ့တော့ခေါင်းလေးလျှော်အပီးသပင်လေးရှင်းအပီးပါပဲတခါတည်းရှင်းမိတာဖြစ်သွားပါပြီ
Shaw be wabi solution lay, the being ye toad at chain on the panet, arch and jenny, pot toad damn you, the genu, pot damn you, the malobu. A pialian is savvy of a ye so on toad, toad be yearly, maso, machabo, no, capan panly, pit on my dry and ye, your papa live, mote ebono. The hair don't nickly, ye savvy dog, though marry. Don't nickly tame a solution lay, the being old quail lily, ye charlie quail, and ma, does allow the charlie, I beat on my jalla, a sackily, or luckily ne. ဒီဟဲ့ပရိုဒတ်လေးကိုဝယ်ခြင်းနဲ့ဆိုလို့ရှိရင်เนาะဒီ page လေးမှာဝယ်လို့ရပါတယ်ရှင်အားလုံးပဲတက်တာပါ